ကဗျာဆရာကိုစောဝေဦးဆောင်တဲ့ပြည်အောင်တက်တန့်အဖွဲ့ကစီစဉ်ကျင်းပတဲ့ CRC ခေါ်ကလေးသူငယ်အခွင့်အရေးများဆိုင်ရာသဘောတူစာချုပ်ချုပ်ဆိုတဲ့နေ့အထိမ်းအမှတ်ပွဲကိုရန်ကုန်မြို့ဗဟန်းမြို့နယ်ကံတော်ကြီးမှာရှိတဲ့ဗိုလ်ချုပ်အောင်ဆန်းပန်းဆိုင်မှာနိုဝင်ဘာလ26ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်ဒီထိမ့်မှတ်ပွဲမှာကလေးသူငယ်တွေအတွက်ပျော်ပွဲရှင်ပွဲတွေပြုလုပ်ပေးခဲ့ကြသလိုကလေးသူငယ်တွေကလည်းသူတို့တက်ထားတဲ့တပ်ပညာတွေနဲ့ပြန်လည်ဖျော်ဖြေသွားခဲ့ကြတာပါ။ဒီဘွဲကို Office နဲ့ဒုက္ခရဲ့မျိုးလူငယ်ဖွံ့ဖြိုးရေးပရာဟိတဂီတတို့ကကလေးသူငယ်ရောက်900ကျော်လာရောက်ခဲ့ပြီးအသက်2နှစ်ကနေ16နှစ်အထိပါဝင်တယ်လို့လည်းသိရပါတယ်။ဒီဘွဲမှာဂီတအနုပညာရှင်တွေဖြစ်ကြတဲ့ကိုနိုင်စောအနက်ကရှီတန်တာဝင်းတို့အပါအဝင်တယောက်ဆောင်ဆန်းထုတ်တို့ကလည်းပါဝင်ကူညီခဲ့ကြပါတယ်။ကလေးတွေပြောတော့ကျွန်တော်လည်းပြောတာပါအဓိကကလေးတွေပြောနေတာလေပြောစီနေတာသူတို့ပြောတာကြီးကျွန်တော်လည်းပြောပါတယ်။ကြည့်ပါဦးတကယ်တော့မမပြအနုပညာရှင်တွေကမြစ်တာပြရတဲ့ဘွဲပါပဲသူတို့ကဒါဟိုဝေကြီးတစုံတရာမှမပေးရပါဘူးသူတို့ချိန်ပေးပြီးတော့ဒီကလေးတွေပဲလာလာလှုပ်ပေးတယ်ဆိုတာလာပြီးတော့အနုပညာနဲ့တော်ပြပြီးတယ်ဆိုတာဒါကောင်းတဲ့ဆင်လာလူပဲအဲဒီဆင်လာကိုဆက်လက်ပြီးခင်းနေကြပါဒုက္ခရိုက်မြို့ဟာခုခံကြဆင်းမှုဝေဒနာ HIV ခံစားနေရတဲ့ကလေးငယ်တွေကိုဆောက်ရှောက်ကူညီနေတာဖြစ်တယ်လို့ဝဘီစင်ဟာလည်းလမ်းပျော်ကလေးတွေကိုကူညီဆောက်ရှောက်ပေးနေတာဖြစ်ပါတယ်။ CRC ကိုအပြည်ပြည်ဆိုင်ရာကလေးသူငယ်များဆောက်ရှောက်ရေးအဖွဲ့ကြီးက1923ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပြီး1989ခုနှစ်နိုဝင်ဘာလ20ရက်နေ့မှာကမ္ဘာကုလသမဂ္ဂကတရားဝင်တည်ပြုပေးခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ。这也特别贵，连不都比不着。